ဒီကပေါ့နော်ကျွန်တော်တို့ဒီကာလမှာပေါ့နော်ဟိုလူတွေကစာဝင်တွေအရင်ချက်တယ်အရင်ချက်တဲ့ခါကျတော့ဒီကဟိုကိုကဟိုတန်းနိုင်တဲ့ဟာတွေကိုပေးလှူရတဲ့ပေါ့ပါဟိုကျွန်တော်လည်းအများကြီးဟိုချမ်းသာနေလို့ကြည်ကြည်နဲ့ချမ်းသာနေလို့လည်းလုပ်နိုင်တာလည်းမဟုတ်အဓိကကိုရှိမှာမြင်နေရတဲ့ခါကျတော့လေတချို့တွေကလည်းအဲ့လိုစာဝင်တွေအရင်ချက်တယ်အဲ့လိုမျိုးဖြစ်တဲ့ခါကျတော့ကိုလည်းတန်းနိုင်
ကျွန်တော်တို့ရှိတယ်လေအဲ့လိုမျိုးကြာဟိုကစဉ်းစားပါတော့တချို့ကြာလဲအလကားလှူတာလားပေါ့နော်လှူတာဆိုရင်လဲသူတို့ကနည်းနည်းလေးရှက်ကြပါတော့အဲ့လိုမျိုးရှက်တဲ့ခါကျတော့ကျွန်တော်ကအလိုမျိုးလုံးမိရပါဟုတ်အဲ့ကြောင့်သူတို့တွေလဲပတ်ဆက်ပြီးဝယ်တယ်ပေါ့နော်ဈေးတက်တက်တာနဲ့ဝယ်တယ်ဆိုတော့ဂျုံကြီးချက်ကွန်ဖီဒီယန့်ပြည့်သွားပါတော့အဲ့လိုမျိုးကြာဟုတ်အင်ဂျီဘယ်လောက်သာဆို ကျွန်တော်တို့ချင်းတဲ့ဟိုပေါ့နော်ဒီအဲကျဲဦးဟာတော့ဒူအဲနေရာသာလောက်ဖြစ်မယ်လေလူနေရာသာလောက်ဖြစ်တယ်ပယ်မတခါတော့ကလည်းဒီထမင်းဘူးတွေပေါ့နော်အဲ့တော့လည်းများပဲအဲ့တော့လည်းဟိုဟာအဲ့တော့တော့ပုံများတယ်ပေါ့နော်ထမင်းဘူးတွေဝေတော့လည်းပုံများတယ်ဟုတ်အဲ့ဒီတော့ကျတော့ပတ်စပ်နဲ့မဟုတ်ဘူးအလကားဝေလိုက်တာအလကားဝေတော့တချို့ကျတော့အလကားဝေတဲ့သဘောဆိုတာကျွန်တော်နိုင်ငံမှာကျနည်းနည်းရှက်
ကျွန်တော်ကကြာလေဒီလမ်းမှာသွားရင်တန်းလမ်းပေါ့နော်ဒါအရင်တော့လှူတာလာရများပါတယ်ဒါပေမဲ့ကိုကမတင်ဖြစ်ဘူးအခုမှဖေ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 ဖို့တင်လိုက်တာလေတင်လိုက်တဲ့ခါကျတော့အဲ့လိုမျိုးပေါ့နော်ကိုကဒီလမ်းဖေးမှာဟိုတက်ကြီးရဲ့ဖုန်းနဲ့ဖားပေါ့နော်ဈေးရောင်းနေတော့အမြင်နဲ့ရောင်းနေတာပါပဲဒါပေမဲ့အခုလိုချိန်ကလူငယ်တွေတောင်မှလုံးမလုံးရတာလေသူကဈေးရောင်းနေတော့တတိရှိတယ်ပေါ့နော်အဲ့ဒ
ဆိုင်ဝင်နေရရန်ကြက်တဲတဲ့အဲ့လိုမျိုးပြောတော့သူကလည်းဈေးရောင်းတန်းတန်းသူဖုံးကိုလည်းခိုးသွားတယ်ပတ်ဆက်ကိုလည်းခိုးသွားကိုကရန်တနာပြီးတော့ကိုကအားနဲ့ဆန်အိတ်ပေးလိုက်တယ်လူတွေဟာလေကိုလိုင်းမတင်လိုက်တဲ့ခါကျတခြားပရာဟိတဖွဲ့ရလာလှူတော့ကိုကကြားခံနေနေဘရိုကာပေါ့နော်ကြားခံနေနေကျွန်တော်ကပြန်ပြီးတော့သူတို့တိုက်ရိုက်လှုပ်ပေးလိုက်တယ်အဲ့တော့ဟိုအဆင်ပြေသွားပါတော့နော်ပရာဟိတ
อตั้งเงยပြီးတော့อตั้งเงยပြီးတော့အလက်ကားတော့ဘယ်မှမပေးခြင်းဘူးပြောချင်တာအဲ့လိုအသက်ကြီးပြီးတော့အဲ့လိုခိုးခိုးရမဲ့တဲ့လူဆိုရင်တော့ကျွန်တော်စိတ်ဆန္ဒပေးခြင်းတယ်ပေါ့နော်အဲ့လိုမျိုးဆန္ဒအရန်ရှိတယ်ဟိုဖြစ်နိုင်ရင်ပြောဟိုကိုကိုတိုင်းတောင်ဒီအသက်ကြီးတဲ့လူတွေအတွက်ကိုပြုစုစောင့်ရှောက်တဲ့ခရီးတစ်ခုတောင်ဖွင့်ခြင်းတယ်ပေါ့နော်ကျိုးသားပေါ့ဆိုတော့အသက်ကြီးတဲ
သွားရင်လည်းသားသမီးဆိုတာတစ်ခါကြီးလည်းကောင်းတဲ့သားသမီးရှိရယ်မကောင်းတဲ့သားသမီးရှိနိုင်တယ်ပေါ့နော်အဲ့လိုမျိုးနိုင်ငံခြားကိုရောက်သွားခဲ့ပြီဆိုရင်အရန်သူတို့ကပြန်မလာတော့သူတို့ရဲ့အိမ်အောင်ကြမယ်သူတို့မိသားစုကိုသူတို့ဘဝကိုပျော်ရွှင်နေပြီဆိုရင်မိဘကိုပြန်ကြည့်တယ်ဆိုတဲ့လူကခက်ရှားရှားပါပဲမရှိတဲ့လူလည်းမဟုတ်ရှိပါတယ်ဒါပေမဲ့ကျွန်တော်ကတော့မိဘကိုပြန်ကြည့်ရတဲ့လူတွေဆိုရင်အရန်ချစ်တယ်အရန်လည်းကိုတန်ဖိုးထားတယ်ကိုကိုယ်တိုင်လည်းကိုယ့်ရဲ့မိဘကိုခုချိန်ထိအဲစိတ်မစင်းရအောင်အဲထောက်ပံ့ပြီးတော့ကိုလည်းနေပြီးတဲ့ခါကျကိုယ့်ရဲ့ feeling ခံစားချက်ကအပြည့်ရှိတော့အဲ့လိုမျိုးလေးပါအဲ့ဒီကြောင့်မလို့လဲလှုပ်ဖြစ်တာဟုတ်အခုနောက်ပိုင်းတော့ဒီစပင်းညက်တဲ့လုပ်ငန်းနဲ့မသက်ဆိုင်တဲ့ပေါ့နော်တခြားအလှူတွေတော့ပေးဝေဖို့ရှိပါလေကိုအားရင်အားသလိုအဲ့လိုမျိုးပေါ့နော်တိရိစ္ဆာန်ဘယ်တော့မှအဟိုအခက်ခဲဖြစ်နေလဲအဲ့လားလေးတွေလှုပ်ဖို့ဖြစ်တယ်အဓိကဟိုကိုကသူများနဲ့ပဲပူပေါင်းလို့ရမှာကိုတယောက်တည်းကမလုံးနိုင်ဘူးဘာလို့လဲဆိုတော့ဟိုကိုကသူတို့လောက်ရည်ချင်းမရှိဘူးလို့ထင်တာပဲအဲ့ကိစ္စမှာဘာလို့ဆိုတော့ pride လောက်တဲ့လူတွေကရည်ရှင်းရှိရယ်ဘာလို့ဆိုတော့ဟိုကိုချိုးဆွတ်ပြီးတော့လောက်ရတာဟိုကျွန်တော်ကိုချိုးသိပ်မစွန့်နိုင်သေးဘူးအားကြောင့်မလို့ဘာကြောင့်မစွန့်နိုင်သေးဆိုတော့ကျွန်တော်ကလုပ်ငန်းတွေအုပ်ချုပ်ရတဲ့ခါကကျွန်တော်ကိုမှီနေတဲ့လူတွေအများကြီးရှိတော့ကျွန်တော်အဲ့လို pride လောက်တဲ့လူတွေအကုန်လုံးကိုကျွန်တော်ပူးပေါင်းပြီးတော့ကျွန်တော်ကအာ